ောနင်းလဲငါပါရိုက်မှာနော်ညီလာခဲ့ငါဒါပဲတူရင်လို့ရှိမရင်မယ်နော်ညီငါကိုနှစ်ဖက်ကြားငါဘဝပြက်အောင်ငါကိုဒုက္ခဘဝညက်ငါ့ကိုဘာဖြစ်စေချင်တာလဲညက်အဲ့လိုပဲရုံမှာနေဟင်ညီငါကမအောင်မရေးပြီးပြန်ဖြတ်သွားလိုက်နော်ထတ်လို့ရထတ်လို့စမ်းထတ်လို့စမ်းနင်းပြောတဲ့စကားနင်းတာဝန်ယူခြင်းယူမယူရင်ငါပတ်သက်တကြမှမရှိဘူးနင်ဥပဒေတိုင်းနဲ့ရင်ဆိုင်ရမယ်မနင်ကငါတရားပြန်ဆွဲမယ်နော်ငါပတ်သက်တကြမှမရှိဘူးနော်တကြမှလည်းမပေးနိုင်ဘူးတကြမှလည်းမရှိဘူး3ရက်နေလာခဲ့ငါမားရင်နင်ငါ့ကိုတရားပြန်ဆွဲပါနင်မားရင်နင်ကငါတရားပြန်ဆွဲမယ်နော်အပ္ပန်ဖိုင်နေရောတမှုလည်းမဟုတ်ဘူးနော်တမှုရမဟုတ်ဘူးနော်နင့်ကငါတရားပြန်ဆွဲအမှုပြန်ဖွင့်မယ်အဲ့တင်ကိုတုံးတဲ့ငါအေးလေငါလေကပြောသားပြောသားကဲငါပြောတာလူလာလို့ပြောတာစောက်ပတ်လို့နင်တို့ကအဲ့လိုမျိုးကွန်မန်းနဲ့ပဲရေးနေတာလားနင့်ပုံကိုအစ်စ်တင်လိုက်စမ်းအစ်စ်တင်လိုက်စမ်းအစ်စ်တင်လိုက်စမ်းအဲ့လူတွေအကုန်လုံးကငါ့ကိုမကျေနပ်ဘူးဆိုလဲအကုန်ခေါ်ခဲ့တာလူနေရာမပြည့်ပါရိုက်မှာနော်စားနဲ့ရေးမပြနဲ့လက်တွေ့ပြလက်တွေ့ပြလက်တွေ့ပြအဲ့လိုစားနဲ့ရေးပြုံတာနိုင်ရေးဆိုရင်ငါလည်းရေးတတ်တာပဲငါကစားရေးဆရာမလေခြုံချာပုံများဆိုပြီးငါစားရေးခဲ့တာလေငါဝိတုစာအုပ်ကဘာတောင်ကျော်ငါရေးခဲ့ရလေအုပ်ပေါင်းတောင်းတဲ့ချီကုံခဲ့တာခြုံချာပုံများဆိုတဲ့ဝိတုငါကစားရေးဆရာမနင်ထုတ်တဲ့ငါစားပုံရေးတတ်တယ်နင်ထုတ်တဲ့ပြောတတ်တဲ့ပါဇက်ကြီးနဲ့အဲ့လိုစားနဲ့တော့အနိုင်အဲ့လိုစားနဲ့တော့လွယ်လွယ်လေးရေးပြီးပို့မှာတင်ကျင်တိုင်းမတင်နဲ့အေးတကယ်ပဲငါကလိန်ရဆိုလာကြရအချိန်ကြပြီလက်တွဲလို့လက်တွဲလို့လိုက်အကုန်ခေါ်လိုက်လေကိုပြောတဲ့စကားကိုတာဝီယူမှာပေါ့အစ်တင်ကိုပတ်ဆက်ရှိတာပဲအကုန်ခေါ်ခိုင်းလိုက်ငါ့ကိုမချိန်တတ်တဲ့လူရဲ့အကုန်တက်ချီတက်ခက်လာနော်နော်နေကမန္တလေးသူအစ်တင်ကိုငါကရွှေတော်သူငါရွှေတော်ကိုနင့်ကိုမခေါ်တလို့နင့်မန္တလေးမှာလဲငါကိုမခေါ်နဲ့ငါတည်းမန္တလေးမှာနေတယ်နော်ငါသမီးအိမ်ရှိတဲ့ဒါပေမဲ့အပြင်မှာတတ်တည်ရှိတဲ့နေရာခေါ်မှအကုန်ရှင်းလို့ရမလေးအစ်စ်တို့ရဘယ်သူ့ကိုဘလောက်ရလဲအခုလိုမျိုးနင်တို့ပောက်ပန်းလေးတဲ့ပြောနေငါပြောတော့အပြင်မှာလာဆိုတော့နင်ကစာနေပဲမှန်တာဘလောက်မှာပေါ့ဟဲ့အာယုံနောက်တော့ငါဘလောက်တာပေါ့ငါပြောတာရှင်းရှင်းလေးပဲငါနင်တို့ဘောလို့တယ်နင်တို့ငါတကယ်ပဲရုံမကဲဆိုနင်တို့နင်တို့စာချုပ်တွေကြိုက်ပြောငါစီလာလိုက်ပေါ့ဟဲ့နော်ရှေ့ရဝင်มาတဲ့ဆိုနေမှာနင်တို့ရွှေလုံးကလောက်တာလေငါလိန်တော်မဟုတ်တာရှေ့ရဝင်တော့လေနင်တို့ငါရှေ့ရစာချုပ်တွေချုပ်ပေးတာလေဟမ်ပြင်းနေရကောင်းတာစပ်ပတ်ပဲလီလီလာလာပဲနင်နင်မျက်နှာ5မိနစ်ချိန်ပေးမယ်နင်မျက်နှာချိန်လိုက်အကောက်စစ်ချိန်လိုက်5မိနစ်ပြေးလို့မှနင်မျက်နှာမချိန်ဆိုတော့ငါဘလို့ရမှာလေဘလို့ရမှာပဲနော်စောသားကငါပို့အောင်မအေးတဲ့ကိုနင်လာမှန်းတာနော်တခါလည်းဓာကြီးပါခွဲလိုက်နင်ငါငါဘာအောင်မလေးလာအောင်တောင်မသိတဲ့သူတွေကနင်ကိုတောက်ခံအားပေးလိုက်နင်ကအဟုတ်မဲ့နေတာဘာလဲနင်ကလည်းအဟုတ်မဲ့နာနင်ကလည်းလီးကြောင်တာလေနင်ကိုထောက်ခံတဲ့ဆိုတာနင်သားမအောင်နင်နာမည်ကြီးလားဘာနာမည်ကြီးရလဲနင်နင်နာမည်ကြီးကဘာကြီးရလဲလို့ဘာအောင်ကြီးရလဲဟမ်ခိုင်တော့ဆိုတာနင်လင်မို့လားထောက်ပြီးတော့ငါပောက်ပြမယ်အေးတောက်လိုက်နော်တောက်ခုတော့တန်ရတဲ့ဆိုကြီးတားတော့ယူကြတယ်泡泡那就给油杯来还拿个一顿锅也得为了油杯来的那大东要洗的哎那看来了大一点的感觉吧你要不把我试试一口不我嘛杀你了嘛你也试试嘛啊非洲人对那是一对嘛对那是一对嘛哭哭看你路用嘛的啊但是你的可以黑对那么好不那路用嘛的啊但是你的可以你用嘛比如你我表你的所以你阿爸问